လူဘဝမှာအဆင်မပြေတာတွေကြုံတဲ့နော်အလုံးမှာအဆင်မပြေတာတွေကြုံတာတွေရှိမယ်မိသားစုထဲမှာအဆင်မပြေတာတွေကြုံတာတွေရှိလိမ့်မယ်နော်ချစ်သူရေးစားလင်မယားအိမ်တော်ဘက်နော်ဒီနှလုံးသားရေးရမှာအဆင်မပြေတာတွေတယောက်နဲ့တယောက်အဆင်မပြေတာတွေလည်းရှိလိမ့်မယ်ကဏ္ဍအသီးသီးမှာလူဟာအဆင်မပြေမှုတွေနဲ့ကြုံတွေ့ရမှာပဲဟုတ်တယ်မလားဘယ်မှမပြေလို့မလို့ဘူးလေဟိုနေရာသွားလဲအဆင်မပြေမှုနဲ့ကြုံလာနိုင်ကြရှိတာပဲလုပ်ငန်းအသစ်စားတယ်အဆင်မပြေမှုတွေကြုံလာနိုင်တာအဲ့တော့ကျွန်တော်တို့ကအနည်းငယ်မဲ့အဆင်ပြေမှုကိုလိုချင်နေတယ်လို့လုပ်လို့မရအောင်အဆင်မပြေမှုဆိုတာကလည်းရှိလာတတ်တယ်ကြုံလာတတ်တယ်အဆင်မပြေမှုတွေရမယ်နော်အဲ့တော့ကိုကဒါကိုသိထားမယ်ပထမတစ်ချက်ဒါကိုသိထားမယ်စိတ်တက်မကြဖို့နဲ့ကိုယ်စိတ်ကိုကိုကုစားဖို့ဒါဟာကြုံတတ်တယ်ဆိုတာကိုသိထားနော်ကြုံတတ်တယ်ငါတယောက်တည်းမဟုတ်ဘူးဆိုတာလည်းသိထားမယ်လူတိုင်းကလေတနည်းနဲ့မဟုတ်တနည်းအဆင်ပြေမှုမပြေမှုတွေကကြုံတွေ့နေတာဖြစ်ပါတယ်ကျွန်တော်တို့လည်းဒီလိုမျိုးပဲအဆင်ပြေမှုမပြေမှုတွေကကြုံတွေ့နေကြတာပဲဖြစ်ပါတယ်ဒီတော့ကိုကအဆင်မပြေမှုတွေကဘဝမှာကြုံတတ်တယ်အလုပ်ခွင်မှာကြုံတတ်တယ်ဒါကိုအရင်ဆုံးသိရမယ်နောက်တစ်ခုကဘာလဲဆိုတော့ဘာကြောင့်အဆင်မပြေဖြစ်တာလဲနော်အလုပ်မှာအဆင်မပြေဘူးဆိုတာဘာကိုအဆင်မပြေတာလဲအဆင်မပြေတဲ့အဓိက main အချက်အလက်ကိုသိရမယ်နော်ဟိုမှာဝန်ထမ်းချင်းချင်းအဆင်မပြေတာလားအထက်လူကြီးနဲ့အဆင်မပြေတာလားသို့မဟုတ်ဒီအလုပ်ကိုကကိုယ့်အတွက်ခက်ခဲနေလို့အဆင်မပြေတာလားဒီအလုပ်ကိုကကိုယ်ဝါသနာမပါလို့သို့မဟုတ်ကိုကမကျွမ်းကျင်လို့အဆင်မပြေတာလားသို့မဟုတ်ခက်ခဲလွန်းအားကြီးလို့ကစတမာတွေနဲ့အဆင်မပြေတာလားဘာလို့အဆင်မပြေတာလဲကျန်တဲ့သူတွေကအဆင်မပြေနေပြီးတော့ကိုပဲအဆင်မပြေတာလားအဲ့တော့နံပါတ်1အချက်သိရမှာပါဆိုဘာကြောင့်အဆင်မပြေတယ်လဲဆိုတော့အကြောင်းအရင်းခံကိုသိရရှာဟုတ်တယ်နော်အလုပ်တွေအဆင်ပြေလားဆိုရင်အဆင်ပြေတယ်မပြေဘူးဒီလိုတော့ရှိကြမယ်သို့တော့ဘာကြောင့်အဆင်မပြေတာလဲနော်အဆင်မပြေစရာအကြောင်းရင်းတွေကအများကြီးပဲရှိတယ်အဲ့ဒီအချက်ကိုနားလည်ရမယ်သိရမယ်နော်အဲ့တော့နောက်တစ်ချက်ကဘာလဲဆိုလို့ရှိရင်အဆင်ပြေအောင်ဘယ်လိုလုပ်မလဲလို့တွေးရတယ်အဆင်ပြေအောင်ဘယ်လိုလုပ်မလဲတွေးရဟုတ်တယ်လေအဆင်မပြေဘူးဆိုပြီးတော့ကျွန်တော်တို့ကထိုင်ကြီးနေလို့မရအောင်နော်အဲ့တော့နံပါတ်1ကအဆင်ပြေမှုတွေဟာအဆင်မပြေမှုတွေဟာရှိတတ်တယ်ဒါကိုသိထားမယ်နံပါတ်2ဘာကြောင့်အဆင်မပြေရလဲဘယ်အချက်ကြောင့်ငါဟာအဆင်မပြေနေတာလဲဆိုတာသိရမယ်နံပါတ်3အဆင်ပြေအောင်ဘယ်လိုလုပ်ရမလဲဘယ်လိုဖြေရှင်းရမလဲပေါ့ solution အဖြေကိုရှာပြဿနာရဲ့အဖြေကိုရှာအဆင်မပြေခြင်းရဲ့အဖြေကိုရှာမယ်နော်အဲ့တော့စိတ်တကျနေစရာမလိုဘူးအဲ့တော့ရင်တွေ့လာပြီးရင်ဆိုင်လာပြီးဆိုရင်ဖြေရှင်းဖို့ပြည်လျောင်လုပ်ဖို့ဒါကိုပဲအမြဲတမ်းတွေးအဲ့တော့ကျွန်တော်တို့ရဲ့ life and success မိသားစုဝင်တွေကဘဝမှာကြုံလာတဲ့အဆင်မပြေမှုတို့အခက်အခဲတို့ပြဿနာတို့ ਨੇ တွေ့ကြုံရင်နော်စိတ်ဓာတ်ကျနေမှာစာဒါကိုဘယ်လိုကြော်မလဲဒါကိုဘယ်လိုဖြေရှင်းမလဲဒါကိုပြည်လျောင်ဘယ်လိုလုပ်မလဲဆိုတော့ကိုယ့်ကိုယ်အမြဲတမ်းနော်အရေးအချင်းစမ်းသပ်နေတယ်ဆိုတော့ပုံစံမျိုး ਨੇ နော်ဒါငါရဲ့အရေးအချင်းကိုစမ်းသပ်တာပဲနော်အရေးအချင်းစစ်စာမေးပွဲမေးခွန်းတစ်ခုပဲ question တစ်ခုပဲ challenge တစ်ခုပဲအဲ့ဒီလိုမျိုးတွေကြုံလာရင် challenge လို့ကျွန်တော်တို့ကတွေးရမယ်လာပြီး challenge တစ်ခုလာပြန်ပြီအလုပ်ခွင့်အောင်မြင်ဖို့ challenge တွေလာပြီအလုပ်ခွင့်အဆင်မပြေတာတွေပြေလည်အောင်လုပ်ဖို့အတွက် challenge တွေလာပြီအဲ့ဒီတော့အခက်အခဲပြဿနာအဆင်မပြေမှုတွေကြုံရင်ဒါဟာငါ့အတွက်အရေးချင်းစစ်စာမျိုးပွဲတစ်ခုပဲကို့အရေးချင်းကိုစစ်နော်အဲ့တော့စိတ်ဓာတ်ကျနေတဲ့အစာသူစိတ်လှုပ်ရှားမှုပုံဖြစ်တယ်စိတ်လှုပ်ရှားမှုပုံဖြစ်တယ်เนาะအလုပ်အသစ်တစ်ခုကိုစတော့မယ်เนาะကျွန်တော်တို့စီးပွားရေးလုပ်ငန်းအသစ်တစ်ခုကိုစတော့မယ်ဆိုမှာအခက်အခဲကိုကြောက်တာနဲ့စိန်ခေါ်မှုကိုစိတ်လှုပ်ရှားတာနဲ့ဒါကွာတာပေါ့เนาะကွာတာပေါ့လွဲတာတွေမှားတာတွေရှိလိမ့်မယ်သို့တော့ကိုကအသစ်အသစ်သောအရာတွေကို landing လုပ်ရတော့မယ်အသစ်အသစ်သောအရာတွေကိုပင်ယူရတော့မယ်ဟုတ်ပြီเนาะဒီတစ်ခုကိုကိုကြော်လွှားနိုင်လိုက်ရင်ကိုယ့်အတွက်နော်ရင့်ကျက်မှုတစ်ခုရမယ်ကို့အတွက်အမှတ်တစ်ခုရမယ်နော်ဒီစာမျိုးပွဲတွေမှာလည်းပဲဒါကိုဖြေနိုင်အမှတ်ရတာပဲဒါကိုမဖြေနိုင်အမှတ်မရဘူးပဲဒီသဘောမျိုးပဲဆိုတော့အဲ့လိုမျိုးနီးနေကိုကလူတော်တဲ့လူတယောက်ပုံဖြစ်လာနိုင်တယ်ရင့်ကျက်တဲ့သူတယောက်ပုံဖြစ်လာနိုင်တယ်နော်ပို့ပြီးတော့ကြန့်ခိုင်တဲ့သူတယောက်ပုံဖြစ်လာနိုင်တယ်ဒါကြောင့်ဒီလိုမျိုးနီးနေကုစားရမယ်ကုစားနော်အဲ့တော့အဆင်မပြေမှုကြုံခြင်းဟာငါအတွက်လေကားပဲလို့တွေးရမယ်လေကားတက်
အဆင်မပြေမှုတစ်ခုကြုံရင်လေကားတစ်ထည့်ရောက်တယ်ဆိုတော့တစ်ဆင့်မြင့်အဆင်မပြေမှုနှစ်ခုကြုံရင်နှစ်ဆင့်မြင့်သုံးခုကြုံရင်သုံးဆင့်မြင့်ရင်လည်းအဆင်မပြေမှုတွေများလာလေလေကြာရှုံးသွားတာမဟုတ်ပဲနဲ့အဆင်မပြေမှုတွေများလာလေလေငါအလုတ်ခွင်မှာထိတ်ဆိုးအောင်ရောက်လာလေလေအလုတ်ခွင်မှာ experience အတွေ့အကြုံတွေပိုရလာလေလေအလုတ်ခွင်မှာဆရာကြီးပိုဖြစ်လာလေလေပေါ့အလုတ်ခွင်မှာ professional ပိုဖြစ်လာလေလေပေါ့ဒါဆိုရင် तू ကအဆင်မပြေမှုတွေကိုမကြောက်တော့ဒါပေမဲ့အဲ့လိုမျိုးဖြစ်ဖို့အတွက်ကိုမိမိရဲ့စိတ်အရေးချင်းခံယူချက်အတွေ့ဒါကိုလေ့ကျင့်ထားပြင်ဆင်ထားရမယ်နော်အဲ့တော့ဒီ life and success ကလည်းဒီလိုစိတ်အတွေ့ခံယူချက်နော်အသိဉာဏ်ရရှိစေဖို့အတွက်ကိုအထောက်အကူပြုတယ်ဒီ life တွေကိုအမြဲနားထောင်နေသူစာအမြဲတမ်းဖတ်တဲ့သူအမြဲတမ်းတွေးခေါ်ကြံစားတဲ့သူဟာတကယ်တော့နှစ်ဖူးတွေ့ဒူးတွေ့အပြင်လက်တွေ့လောကမှာကြုံလာတယ်အလုတ်ခွင်မှာကြုံလာတဲ့အခါမှာတော်ယုံနဲ့တုံ့လုံမှုမရှိတော့သူစဉ်းစားတာဘလို့ဖြေရှင်းမဲ့စဉ်းစားစိတ်တက်ကြတာလေစိတ်ညစ်တာတွေဘက်ကိုတိတ်မရောက်တော့အရင်တော့ရောက်နော်အရင်တော့ရောက်ဒါပေမဲ့ဒီလိုမျိုးစိတ်ကိုလစ်ကျင့်ထားတယ်အတွေးကိုလစ်ကျင့်ထားတဲ့သူဟာတော်ယုံနဲ့မရောက်တော့တော်ယုံနဲ့မရောက်တော့ဒါကြောင့်ဒီက life and success မိသားစုဝင်တွေကိုနော်ဟိုအရင်တော့ကလည်း life တွေကိုကြည်ထားတဲ့သူတွေပါတယ်နော်အရေးသူတွေတိုးတက်လာစိတ်အရေးသူတွေတိုးတက်လာအရေးချင်းတွေမြင့်မားလာတာဒါကလေးကဘယ်အချိန်မှတိလာလဲဆိုရင်အပြင်မှာနော်အခက်ခဲလောကဒဏ်တွေကြုံလာပြီဆိုလို့ရှိရင်ဟိုးရင်တော့ကတော့နည်းနည်းလေးဆိုတာနဲ့စိတ်တက်ကကြာမျက်ရည်ကကြာနော်စိတ်တက်ကကြာမျက်ရည်ပါကြာနော်လက်လျှော့အရှုံးပေးရင်ဒါပေမဲ့နောက်ပိုင်းကျတော့ကိုယ်စိတ်ကိုယ်ကိုတိလာနော်နည်းနည်းလေးခံနိုင်ရေးရှိလာတယ်အရင်တော့ဆိုငါငိုပြီအခုငါမငိုဘူးဒီလိုမျိုးတွေတိလာအရင်တော့ဆိုငါတော်တော်အေးကိုစိတ်တကြပြီးတော့ဟုတ်တယ်မလားဘာမှအလုပ်တွေမလုပ်နော်အရက်တွေတော့ညရည်တွေကြဝမ်းနေငိုကြွေးဒီလိုမျိုးမထူနိုင်ဘူးပေါ့အဲ့နောက်ကျတော့ခံနိုင်ရင်ရှိလာတယ်အဲ့ဒါတွေကဘဝရဲ့အစဉ်မပြေမှုနဲ့ရိုက်ပို့မှုတွေကကိုယ်အကောင်းဆုံးလူတော်တယောက်ဖြစ်အောင်အောင်မြင်သူတယောက်ဖြစ်အောင်ပုံသွင်းပေးသွားလိုက်ပုံသွင်းပေးသွားလိုက်နော်အဲ့လိုမျိုးဖြစ်ပါတယ်ရပါမယ်နော်အဲ့တော့ဒီလိုမျိုးနီးနဲ့မိမိရဲ့အလုပ်ခွင်မှာဖွံ့ဖြိုးတိုးတက်အောင်မြင်အောင်စူးစမ်းပါလို့မှာချင်ပါတယ်နော်ဒါကအားလုံးဂျန်တဲ့သူတွေပါဂျန်တဲ့ life and success မိသားစုဝင်တွေပါတည်သွားတာပေါ့အဲ့တော့ဒီမှာရှိတဲ့မေးခွန်းနော်အဲ့လိုဓာတ်ရိုက်မေးတဲ့အရာဓာတ်ရိုက်ပြောတဲ့အရာလေးတွေဟာအဲနော်ကျွန်တော်တို့လည်းပြောစရာတွေရှိလာတယ်နော်ပြောစရာအကြောင်းအရာတွေထွက်ပေါ်လာတာပေါ့နော်ထွက်ပေါ်လာအဲ့တော့အနှစ်ချုပ်ပြောရရင်အစင်မပြေမှုတွေကမြည်သည့်နေရာမှာမဆိုတွေ့လာနိုင်ပါတယ်အစင်မပြေမှုထွက်ပြေးလို့မရအောင်ရှောင်ပြေးလို့မရအောင်နော်အဲဒီလိုတွားရင်တော့အစင်ပြေမှာမဟုတ်ဘူးဆိုရင်နော်မတွားဘဲနဲ့နေလို့မရအောင်မြည်သည့်နေရာမှာမြည်သည့်ကဏ္ဍဘယ်နေရာမှာမဆိုရှိအစင်မပြေမှုကနောက်ဆုံးတစ်ခါလေးလေးအိမ်မှာနေရင်တော့အစင်မပြေမှုကရောက်လာမှာဟုတ်တယ်မလားနော်အပြင်သွားလို့အဆင်မပြေမှာစိုးလို့အိမ်မှာထိုင်နေအိမ်မှာထိုင်နေရင်လည်းအဆင်မပြေမှုတွေကတနည်းနဲ့တနည်းမဟုတ်ကြုံလာတယ်အဲ့တော့ကျွန်တော်တို့ကဘာလုပ်ရမှာလဲဆိုတော့အဆင်မပြေမှုတွေကိုရှောင်ပြေးလို့မရဘူးသို့တော့ကြုံလာရင်ငါဘလို့ရင်ဆိုင်မလဲဆိုတော့မိမိရဲ့အရေးချင်းကိုတော့ပြင်ဆင်ထားလို့ရတယ်အရေးချင်းကိုပြင်ဆင်ထားလို့ရတယ်အခုလိုဗီဒီယိုလေးတွေကိုအမြဲအားပေးခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ YouTube channel လေးကို subscribe လုပ်ထားဖို့အတွက်ဖိတ်ခေါ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်